I do believe one thing for sure, that people deserve a second chance. ဘဝမှာဒုတိယအကြိမ်အခွင့်အရေးတရက်တော့ရကြမှာလေလို့သူကပြောသွားတာပါ အသက်34နှစ်အရွယ်ကညာတာ Bridges ဟာအချင်းသားလက်ရွေးစဉ်မိသက်သမားတယောက်ဖြစ်ပါတယ်ထောင်နဲ့ကြခံရပြီလို့အိမ်ပြန်ချိန်မှာအတက်ပညာတစ်ခုခုပါသွားနိုင်အောင်သူကအချင်းတော်ကစီစဉ်နဲ့3လကြာမိသက်တင်နဲ့တက်နေတာပါ As we all made bad decisions in our life ဘဝမှာအဆုံးဖြတ်ချက်အမှားတွေချပြီးလမ်းလွဲရှောင်မိတဲ့အခါတချို့လဲဘဝပြက်ကုန်တယ်လို့တချို့လဲအသာဆန်နေရတော့မှာဒါပေမဲ့လဲအမှားကိုမြင်အမှန်ကိုပြင်ပြီးတော့ဘဝခီးကိုဆက်လျှောက်လှမ်းရပါမယ်ကျွန်တော်တို့အခုမိသက်တက်ဖွဲ့တယ်မှာလဲတချို့ကအဲ့ဒီလိုဖြတ်တန်းခဲ့သူတွေပါ2014ခုနှစ်တုန်းကအုပ်စုဖွဲ့လူတက်မှုကြောင့်ထောင်ဆယ်နှစ်ကြာနေတာပါအခုထောင်ကလွတ်ခါနီးမှာမိသက်သမားတင်းတင်းတက်လိုက်တာကြောင့်ရှေ့လျှောက်ဖြတ်သန်းရမယ့်ဘဝခီးအတွက်စိတ်အေးရပြီလို့ဆိုပါတယ် Hygiene is everything really you ကိုကြိုက်တာကိုဝေ့လို့ရပါတယ်ဘသူဝတ်တာနဲ့မှလည်းတူစရာမလိုပါဘူးကိုသွားခြင်းကလည်းသွားနိုင်ပါတယ်နေ့စဉ်ဘဝအတွက်လိုအပ်တာတွေဝယ်ဖို့ဈေးဆိုင်သွားလို့ရတယ်လို့ကိုလုတ်စရာရှိတာတွေလည်းသွားလုတ်နေလို့ရပါတယ်ဒီသားစုနဲ့လည်းတွေ့ဆုံနိုင်ပါလေ Bridges တို့အဖွဲ့ကို Arcadia 20 လို့နာမည်ပေးထားတာပါ Washington ပြည်နယ် Sport Game မြို့အနီးနားကတောအုပ်ထဲကတော်မီကိုလိုက်လံနှင်းတက်နေတာပါမီးလောင်တာမတွေ့ရင်တော့လေတစ်တော်ထိမ့်သိမ်းဆောက်ရှောက်ရေးအဖြစ်မီးလောင်လွယ်တဲ့တစ်ပင်တကိုင်းတွေကိုခုတ်ပါတယ်ကဘာကြီးပူနေလာမှုဒဏ်ကို American ပြည်တော်စုအနောက်မြောက်ပြည်နယ်က Washington မှာလည်းအလူးလဲခံနေရတာပါအခုအခါမှာဟိုရုံးကတဲ့တော်မီအန်ရဲ့ပူကြီးမလာသလိုမိလောင်ကျွမ်းပြီဆိုရင်လည်းရက်ပေါင်းတော်ကြာနှိမ့်သက်ရတာပါအခုအခါမိသက်သမား2000စင်လောက်ပါတဲ့ Arcadia 20အဖွဲ့ဝင်တွေဟာတော်မီလောင်တဲ့ဒေသမှာစခန်းချပြီးတော့မိလိုက်လည်နှိမ့်သက်နေပါတယ်ဒီလိုမိနှိမ့်သက်ရမှာမိသက်ဝတ်စုံအပြင်တခြားလူဝတ်တဲ့မိသက်ကိရိယာတွေလည်းလူနဲ့တပါးတည်းတရတာကြောင့်တိတ်တော်လွယ်ကူတဲ့အလုပ်မဟုတ်ပါဘူးSometimes we hike up a mountain you like တခါတလေတောင်အမြင့်တက်ရချင်းမောတဲ့အခါမှာဘာလို့များဒီအလုပ်ကိုလုပ်နေမိပါလဲလို့စဉ်းစားမိပါတယ်မိတော့တွေကပူလွန်းတော့အင်မတန်ပင်ပန်းပါတယ်တောက်ရွေတွေလည်းပူကုန်တော့ပူပြီးစိတ်တူပါတယ်ဒါပေမဲ့တခြားသူတွေလည်းသူတို့အလုပ်သူတို့လုပ်နေကြတာဆိုတော့ကိုယ်လည်းဘာလို့မလုပ်နိုင်ရမှာလဲဆိုပြီးတော့တွေးမိပါတယ်တခြားဘက်ကပြန်ကြည့်တော့လဲဒါကိုယ်လူမှုအတိုင်းဝိုင်းကိုကူညီနေတယ်ဆိုတဲ့အသိစိတ်ကြောင့်ကိုယ်လုံနိုင်တယ်များအကျိုးစားလုပ်ပါတယ် So it's like all these things combined together keeps me pushing. We need people out there that are willing to do this work. It's hard, it's strenuous. ဒီလိုမျိုးလှုပ်ရှင်သူတွေကျွန်တော်တို့လိုပါတယ်။အလုံးချမ်းလုံနိုင်သူလည်းဖြစ်ဖို့လိုသလိုလိုအားကားကလည်းနဲ့ဘယ်သူမှလည်းအတိအမှန်တိတ်ပြုတ်ကြတာမဟုတ်ပါဘူး။ဒါပေမဲ့လည်းဒီအလုပ်ကိုကြိုက်သွားပြီဆိုတာနဲ့ကျွန်တော်တို့အခေါ်မီးပိုးဆုံးအကိုက်ခံရတယ်လို့ပြောလို့ရှိပါတယ်။ကိုလုပ်တဲ့အလုပ်ဟာလူလောကကိုအကျိုးပြုတယ်ဆိုတဲ့အသိစိတ်ဝင်သွားတာနဲ့ဒါဟာအလုပ်ဆိုတာထက်ကိုယ့်ဘဝအဖြစ်သတ်မှတ်လိုက်တော့တာပါပဲ။ဘန်ဟုဒါ Arcadia 20မိသက်အဖွဲ့ဝင်20စုဆောင်မှုအချင်းထောင်မိသက်တင်နန်းတက်ထားသူအချင်းသား230လောက်ထဲကရွေးခဲ့တာပါ။ရွေးချယ်ခံရတဲ့အဖွဲ့ဝင်တွေဟာနှစ်လုံးပေါက်စခန်းချပြီးတော့တော်မီလိုက်လံနှိမ့်သက်ပါတယ်။He's a hard working he's motivated you know he's doing everything that you would want him to do သူကအလုပ်ကြိုးစားသူပါဘာမဆိုဖြစ်စေချင်တာကိုလုံးလာစိုက်ထုတ်တာကြောင့်လဲဥဆောင်သူဖြစ်လာပါတယ်လွှတ်ဆက်လဲကျွမ်းကျွမ်းကျင်ကျင်ဂိုင်တက်သူပါတော်ယုံလဲဇွဲမလျှော့ပါဘူးမိသက်သမားတယောက်မှရှိရမယ်ကာယကြံ့ခိုင်မှုလဲရှိပါတယ်တင်မိုသီဘူးလော့ကလဲဒီနှစ်ကုန်ပိုင်းမှာလက်ရွေးစင်မိသက်တက်ဖွဲ့ဝင်ဖြစ်လာဖို့အစဉ်သင်းဆောင်ဆိုင်နေပါတယ်သူကတော်မီနှိမ့်သက်တဲ့မိသက်တက်ဖွဲ့ဝင်ထောင်ကနန်းချီစားဖို့အတွက်လိုက်လံချက်ပြုတ်ပေးတဲ့အဖွဲ့ဝင်ပါ I used to drink quite a bit so it's a it was just so ကိုတော့ကျွန်တော်တော်တော်လေးတောက်ပါတယ်ကိုလမ်းရွေးမှားတာကြောင့်ကိုချစ်ရတဲ့သူတွေလည်းစိတ်မချမ်းသာတာကိုတွေ့ရတဲ့အခါစိတ်မကောင်းဖြစ်မိပါတယ်အခုတော့လူတွေရဲ့အသက်အိုးအိမ်စည်းစိမ်ကိုအကာအကွယ်ပေးရသူအဖြစ်ရပ်တည်ပြီးကိုလုံနိုင်တာအကောင်းဆုံးလုပ်နေပါပြီဘဝကိုအခုလိုပြောင်းလဲလိုက်နိုင်တော့ကိုဘာသာလဲအားရကျင်နေမိပါတယ်တာမန်အချင်းထောင်မိသက်ဖွဲ့ဝင်နေဆိုရင်တော့တစ်နှစ်ကို10,000လောက်သာရပေမဲ့ Arcadia ဖွဲ့ဝင်နေကတော့6,000ရပါတယ်ဒီဝင်ငွေဟာတချို့အချင်းထောင်ဝန်ထမ်းတွေရဲ့ဝင်ငွေထက်တောင်ပိုများနေတာပါYou know the science is there. ကျွန်တော်တို့ကလက်တွေ့လုပ်ပြပြီးပါပြီ။ထောင်ကထွက်လာတဲ့လူတယောက်မှာအလုတ်ကန်ရှိတယ်ဆိုရင်သူတို့ကအင်ဂျင်မဲ့ဘဝရောက်စရာအကြောင်းမရှိတော့ပါဘူး။အဲ့ဒီလိုဘဝမျိုးကိုလည်းသူတို့လိုချင်မှာမဟုတ်တော့ပါဘူး။Bridges ဟာမကြခင်မှာပဲအယသမိသက်သမားတယောက်အနေနဲ့ဘဝကိုပြင်ဆင်မှာပါအိမ်ကန်းထားဖို့လဲပတ်စံစုနေတယ်လို့ဆိုရတယ်ဘဝမှာအမားတွေကျူးလွန်ခဲ့ပြီးပေမဲ့ကောင်းမှုကုသိုလ်တွေပြုဖို့ခွန်အားအပြည့်နဲ့ဆက်လျှောက်လိုက်မယ်လို့လဲသူကပြောပါတယ်ခင်ဗျာ
ကော်လိုရာဒိုပြည်နယ်ကအမျိုးသမီးအချင်းချောင်းထဲမှာရေဒီယိုအစီအစဉ်အတွက်အခုလိုပြင်ဆင်နေကြတာပါ Welcome to Hotlines on Inside Wire. I'm Cynthia Gonzalez. I'm Amber Pierce. And I'm Sarah Berry. At Denver Women's Correctional Facility. ကော်လိုရာဒိုအချင်းချောင်းရေဒီယိုဟာအမေရိကန်မှာကော်လိုရာဒိုပြည်နယ်အတွင်းစတင်အတန်လွှင့်တဲ့ပထမဆုံးရေဒီယိုဌာနလည်းဖြစ်ပါတယ်။အချင်းသားတွေဟာဒီရေဒီယိုအစီအစဉ်ကိုအချင်းထောင်အတွင်းမှာနားထောင်နိုင်တယ်လို့အချင်းထောင်ပြင်ပကသူတွေကလည်းဖုန်း application ကနေတဆင့်နားထောင်နိုင်ပါတယ်။ Cynthia Gonzalez ဟာ Radio Season အတွက်တပတ်ကို90အလုပ်လုပ်ပါတယ်။ I can't wait to မနေ့စောကြီးကလေးကအလုပ်သွားချင်နေလို့ညအိတ်ချိန်မြန်မြန်ရောက်ချင်ပါပြီ။ Radio Season မှာသတင်း၊ကြေးချင်းနဲ့အချင်းကြနေသူတွေနဲ့တွေ့ဆုံမြန်မြန်တဲ့ Behind the Mic အစီအစဉ်လည်းပါဝင်ပါတယ်။တွေ့ဆုံမြန်မြန်တဲ့အကြောင်းအရာတွေထဲမှာမူရစေးရဲ့တားကောင်ဖြစ်ရတဲ့ကလေးမိခင်လည်းပါပါတယ်။That I chose my addiction over my kids. ခလေးတွေကိုဘီးမဆိုင်တော့ပဲမူရစေးကိုသာရွေးမိခဲ့ပါတယ်။ဒါလို့ပြောရတာရှက်စရာကောင်းပေမဲ့ဒါဟာအမှန်ပါ။သူတို့ဘဝအများကြီးနင်းနာသွားတာကြောင့်လေကို့အပေါ်ခွင့်လွှတ်နိုင်ပါစေလို့သာဆုတောင်းရပါတော့တယ်လို့သူကပြောသွားတာပါ။အခုလိုအစီအစဉ်မျိုးဟာထုတ်ဖော်ပြောလိုက်ရသူအတွက်ရောအလားတူနောင်တတွေနဲ့နေထိုင်နေရသူတွေအတွက်ရောစိတ်ပိုင်းဆိုင်ရာကုစားမှုလည်းဖြစ်စေပါရယ်။ Radio အစီအစဉ်မှုတစ်ဦးဖြစ်တဲ့ Sarah Barry ကလည်းလူတွေဟာရင်ဖွင့်တိုင်ပင်စရာမရှိတော့တဲ့အခြေအနေမျိုးမှာပြစ်မှုတွေကျူးလွန်တတ်ကြတယ်လို့ဆိုပါရယ်။ဒါကြောင့်ရေဒီယိုအစီအစဉ်ကနေတဆင့်ဖေးမအကြံပြုတာတွေလုပ်ပေးဖြစ်တယ်လို့ပြောပါရယ်။ We are trying to create a new Taiwan နဲ့မှာပြည်မျိုးဝင်ဆက်ပါဝင်လာနိုင်အောင်စူးစမ်းဆောင်ရွက်နေကြတာပါ။ရေဒီယိုအစီအစဉ်မှုတွေကိုကူညီပေးနေသူကတော့ Denver Tech သို့ Media အကြံပေး Ryan Konaro ပါ။အချင်းထောင်တွင်းနဲ့ပြင်ပကိုဆက်သွယ်ပေးနိုင်အောင်အခုလိုစီစဉ်လာလို့ဆိုပါရယ်။You know, over 90% of Colorado. Colorado အချင်းထောင်ထဲမှာရှိတဲ့90ရာခိုင်နှုန်းကျော်ဟာသူတို့မိသားစုအတိုင်းဝိုင်းနဲ့ပြန်ကြမှာပါ။သူတို့ဒီမှာရှိနေ gain အတွေ့အကြုံကောင်းတွေရသွားစေဖို့ကျွန်တော်တို့လုပ်နေတာပါ။ထောင်ဆယ်နှစ်ကြာခံနေရတဲ့အစီအစဉ်မူ Amber PS ဟာနောက်နှစ်နှစ်အကြာမှာအချင်းထောင်ကလွတ်မှာပါ။ဟိုရုံးကတော့အပြင်ရောက်ရင်ဘယ်လိုနေထိုင်ရမယ်ဆိုတာကိုမသိပေမဲ့လည်းအခုခါသူများတွေကိုအကူအညီပေးရင်ကိုယ့်ကိုယ်ကိုယုံကြည်မှုအပြည့်ရှိလာတယ်လို့ပြောပါရခင်ဗျာ။